ီနေ့ခေတ်လူငယ်တွေကြားမှာငွေစည်းဝါလွယ်တကူဝယ်လို့လဲရနိုင်တယ်လို့လွယ်လွယ်ကူကူသုံးဆွဲနေတာကိုလည်းတွေ့ရပါတယ်။ဒါကြောင့်ဒီလူငယ်တွေဟာဒီလူငယ်တွေကြားမှာဒီအန်တွေကိုဘယ်လိုကြော်ဖြတ်မလဲဘယ်လိုအန်တွေကျုံနေရတယ်လဲဆိုတာကိုရန်ကုန်မြို့တဲတန်းက ID လက်ဖက်ဆိုင်မှာလူငယ်တွေနဲ့ဆွေးနွေးဖို့ကျွန်တော်ရောက်နေတာပါ။အဲဒီမှာအင်ဂျင်နီယာចောင်းသားလူငယ်တွေနဲ့ကျွန်တော်ဒီចောင်းကိုဆွေးနွေးကြည့်ပါမယ်။တော့ဒီငွေစေဝါတွေကဘယ်နေရာတွေမှာဘယ်နေရာတွေမှာဝယ်လို့ရနေလဲ။ပြောရမယ်ဆိုလို့ရှိရင်entertainment တစ်ခုအနေနဲ့သူသုံးပြရလဲဖြစ်ရင်ဖြစ်နိုင်တယ်ဗျာ။တစ်ခုကတော့ဒီဟာစေရနောက်လိုက်တာလဲဖြစ်ရင်ဖြစ်နိုင်တယ်။ဒါပေမဲ့သူတို့သုံးဆွဲရွယ်ချက်ကျင်ကြတော့အကုန်လုံးကတော့ဒီလိုစိတ်ကံစားမှုလိုက်တာများတယ်လို့ကျွန်တော်ထင်တယ်။ဘာလို့လဲဆိုတော့ဒါနဲ့ဈေးရကျောင်းနေမှာဆိုလို့ရှိရင်လည်းကျောင်းကပေးတဲ့ဖြတ်ပြင်းမှုတွေမရှိဘူးကျောင်းကပေးတဲ့ဖြတ်ပြင်းမှုတွေလည်းမရှိဘူးသူတို့ကဒီလိုပဲဖြတ်ပြင်းမှုတစ်ခုနဲ့ဆေးရထွက်ပေါက်တစ်ခုနဲ့သူအသုံးပြလိုက်ကြတာများတယ်ဥပမာကျောင်းမှာဆိုလို့ရှိရင်ကျောင်းနဲ့ပတ်သက်တဲ့ activity တွေမရှိတဲ့အတွက်ကြောင့်မို့သူတို့ကဒီငွေရေးစေပန်းချောင်းကိုတစ်ခီးပြင်းနဲ့တစ်ခီးပြင်းနဲ့သူတို့ကရွှေ့လာတယ်မသိလဲမသိသူတို့သတိထားမိတဲ့အချိန်မှာသူတို့ကလုံးဝငွေရေးစေကိုလုံးဝဆွဲနေတဲ့အချိန်ဖြစ်နေကြတယ်ဒီဆေးတွေကိုဘယ်လိုရလေဟောဝယ်လို့อ่ะဟောလွယ်ကူနေသလားကုပံဝင်းညင်းမှာလွယ်နေတဲ့အနေထားငင်းရလားဟုတ်ကဲ့ပါငင်းရပါတယ်ဒီအခုခေတ်မှာတော့အများတော်တော်လေးကိုတုံးတာများလာတယ်ចောင်းသားလူငယ်တွေရောနောက်ပြီးတော့ဟိုတကယ်နိုင်ငံတော်မှာကြော်ကြတဲ့မျိုးသမီးမျိုးသားတော်တော်များများအခုနောက်ပိုင်းတုံးလာတာတွေ့ရတယ်သူတို့ရဲ့ဟိုသာကျော်ရှင်မှုတွက်လားပါလားတော့မသိဘူးဗျာအဲ့လိုမျိုးမူရစီဝါတော့နောက်ပိုင်းတော့တုံးလာတာတွေ့ရတယ်ဟုတ်ဘယ်လိုနေရာမျိုးတွေမှာဝယ်လို့ရလဲအဲ့ဒါတော့နေဇက်ဘာတော့လာမထင်တာပဲဟုတ်တော်တော်များများကတော့မွန်ပြည်နယ်နဲ့အကင်းပြည်နယ်အဲ့မှာတော်တော်များများတုံးလာတွေ့ရတယ်အဲ့ဒီဘက်ခြမ်းလာတယ်လို့တော့ထင်တယ်ဟိုသာရန်ကုန်မှာလည်းအခုနောက်ပိုင်းတော်တော်များများတုံးရတယ်ဟိုညီမလေးတို့ငွေချင်းတွေကြားမှာရောအဲ့လိုမျိုးသုံးတဲ့လူတွေတွေ့ဘူးလားဟုတ်တွေ့တော့တွေ့ပါတယ်အဲ့တွေ့ဘူးတဲ့ကြတော့သူတို့အနေထားတွေကဘယ်လိုတွေဖြစ်နေလဲကာရက်တာတွေရောဟိုယိုယွင်းသွားသလားယိုယွင်းတော့ဗောအများကြီးရောရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာရောအများကြီးရောယိုယွင်းတော့ဟုတ်ကဲ့ဘယ်လိုတွေဖြစ်လဲအဲ့ဒါလေးပြောပါဦးငွေချင်းရှင်းပြပါဦးရုပ်ပိုင်းဆိုင်ရာဆိုရင်သူတို့ပုံစံ depression ဝင်တဲ့ပုံစံဒါမှမဟုတ်လောကစိတ်မမှန်တဲ့ပုံစံဗောမူဝံတဲ့ပုံစံရာဖြစ်မယ်စိတ်ပိုင်းဆိုင်ရာဆိုရင်တို့ကတခုခုဆိုရင် control မလုပ်နိုင်တော့အဲ့လိုမျိုးပေါ့အဆအဆရရပေါ့အားလုံးတုံ့ဝင်ခြင်းနဲ့ဆက်ဆံရေးတွေကတော့ပါတော့အားလုံးကယုံရင်လာတာကြီးပဲတခုကတော့ကောင်းတာတော့မရှိဘူးပေါ့ဟောတငယ်ချင်းတွေကြားထဲမှာဒီလိုမူရစေဝါတုံးတဲ့လူရှိရင်ဘယ်လိုဆက်ဆံကြလဲเนาะဘယ်လိုနှိမ့်သိမ့်ကြလဲဆိုတာလေးလည်းသိကြပါတယ်ကျွန်တော်တို့ဒီဟိုမြန်မာမျိုးတွေကပေါ့เนาะဟိုတယောက်နဲ့တယောက်တော့ခွဲခြားဆက်ဆံလာတော့မရှိဘူးအားလုံးနည်းနည်းထူးထူးလေးနဲ့ပေါ့เนาะဆက်ဆံကြတယ်တောင်တောင်ဖိမတော့ဗောနော်သူတို့ကအိမ်တွင်မှုပြဿနာကြောင့်လည်းဖြစ်ချင်ဖြစ်နိုင်တယ်နောက်တခုခုသူတို့စီမှာ depression တွေရှိလို့လည်းတုံးတာလည်းဖြစ်နိုင်တယ်လေအဲကြောင့်ကိုယ်ပတ်ဝန်းကျင်မှာတုံးတဲ့လူတွေ့တယ်ဟိုဘယ်လိုပြောမလဲကိုယ်ဘေးနားမှာဗောနော်အဲလိုမျိုးတုံးနေဆိုတာသိခဲ့တယ်ဆိုရင်တော့ညီမတို့ကတော့မခွဲခြားဘူးဗောနော်တောင်တောင်ကိုဖိဖိမမနဲ့တော့ကိုညီပြီးတော့အတန်းနိုင်ဆုံးသူ့ကိုဟိုလမ်းမှန်ရအောင်တော့ပြောပြပေးကြပါမယ်ဟုတ်ငွေစီးကြတော့ပြောရမယ်ဆိုရင်မစခင်ကသားတော့အကောင်းဆုံးနေတာဒါပေမဲ့တကယ်တကယ်စပြီးသွားပြီးဆိုလို့ရှိရင်တော့သူကတော့ကိုဘာပဲပြောသူကတော့တစ်ဖက်ပဲသူမြင်နေပါပဲဒါပေမဲ့အဲ့ဒီခါကြောက်လို့ရှိရင်တော့သူ့အရှိရာသူ့ရှိမှနမူနာရရှိရတဲ့ကြောင့်ကိုကနမူနာရနဲ့ပြောမယ်ပြောရင်သူကလက်ခံလိုက်ရင်ဒီလိုရအောင်တင်းတွင်းမယ်ဒါလို့အစင်ပြေလာပြီးဆိုလို့ရှိရင်တော့သူ့ကိုဒီငွေစီးနဲ့လုံးဝကင်းကွာအောင်ဖြတ်နိုင်ရဲ့ဒီလိုလုံးဝတိုက်တွန်းချင်တယ်ဟိုနာမည်ကြီးရုပ်ရှင်မင်းသမီးမင်းသားတွေအစိုးတော်တွေကြားထဲမှာလည်းလူသုံးဆွဲတာတွေရှိလာတာကိုအတူခိုးကြတယ်ဆိုတော့အဲဒီလူငယ်တွေအနေနဲ့ဒါဘယ်လိုတွေအတူခိုးသလဲဆိုတာလေးလည်းပြောပါဦးလူငယ်တွေအနေနဲ့ကျတော့သူတို့ကအဲ့ဒီလူတွေကိုအမြဲတမ်းစောက်ကြည့်နေတာလေသူတို့ဘာလုပ်လဲသူတို့လှုပ်တတ်တဲ့ဟာတွေကိုလိုက်ပြီးတော့အတူခိုးတာရှိတတ်တယ်အဲ့လိုကောင်းတဲ့ဟာကိုအတူခိုးရင်တော့ကောင်းတာပေါ့အဲ့ဒီမကောင်းတဲ့ဟိုမူရစေဝါတုံးနေတာတို့ဘာတို့ကိုအတူခိုးမိသွားရင်တော့အာတဲ့နာအများကြီးရှိနိုင်ပါလေသူတို့ရဲ့အနာဂတ်တွေတပြတ်တီသွားနိုင်တယ်ဒီမူရစေဝါသုံးတဲ့အန်ရယ်ကိုမိဘဆရာတွေတော့တာဝန်ရှိပြည်သူတွေတာဝန်ရှိတဲ့လူတွေအနေနဲ့ဘယ်လိုတွေတားဆီးသင့်တယ်လဲပေါ့နော်အားလုံးပူးပေါင်းပြီးမှရမှာပေါ့တယောက်တည်းနဲ့လည်းမဖြစ်ဘူးအားလုံးပေါ့အားလုံးပူးပေါင်းပြီးတော့မှဒီဟာကိုပညာပေးရမယ်လူငယ်တွေကိုဘယ်လိုမျိုး
ဒီလိုမျိုးလောက်တာမကောင်းဘူးဆိုတော့ပညာပေးရမယ်အားလုံးပဲလူငယ်တွေကိုယ်တိုင်ရောမိဘတွေရောအဲ့လိုမျိုးပြီးတော့ကျောင်းမှာရှိတဲ့ဆရာတွေရောအုပ်ထိန်တွေအားလုံးပူးပေါင်းပြီးလုပ်မှတ်ဒီကိစ္စအဆင်ပြေမှာဖြစ်တယ်အဓိကတော့ကိုယ်စိတ်ပေါ့နော်အခုညီမတို့လည်းအရွယ်ရောက်တဲ့လူငယ်တွေဖြစ်နေပြီအာကိုထိန်းနိုင်မှသာလဲဘယ်သူမှကိုယ်လာပြီးတော့ဟိုမိဘတွေကပြောတာပဲရှိမယ်လေကိုကမလိုက်နိုင်လဲဘာမှဟိုကိုယ်ဆရာကိုမိဘစကားကိုနားမထောင်ဆိုလဲလှုပ်ချင်လှုပ်မိမှာပဲအဓိကတော့ကိုပဲပေါ့နော်ကိုကိုထိန်းဖို့ပဲ